CWDS အဖွဲ့ဟာမနေ့က Los Angeles မှာကျင်းပခဲ့တဲ့ I Heart Radio Jingle Bell တို့မှာတက်ရောက်ဖျော်ဖြေခဲ့ပါတယ်BTS ဟာ Jingle Bell 2စီမံထက်မှာ Butter နဲ့ Dynamite သချင်းတွေကိုဖျော်ဖြေပေးခဲ့ပြီးပရိသတ်တွေရဲ့အားပေးမှုကိုအထူးရရှိခဲ့ပါတယ်။ Jingle Bell 2ဟာ BTS ရဲ့အောင်မြင်တစ်ခုဖြစ်ခဲ့ပြီးလွန်ခဲ့တဲ့နှစ်ကလည်းအခုလိုဖျော်ဖြေခဲ့ပူပါတယ်။ဖျော်ဖြေမှုအပြီးမှာ BTS ဟာ Jingle Bell 2ရဲ့ပရိသတ်တွေကိုလွန်ဆွနေတဲ့အကြောင်းနဲ့အခုလိုနှစ်နှစ်အကြာမှာပြန်တွေ့ခွင့်ရတဲ့အတွက်အဝမ်းသာကြောင်းပြောကြားခဲ့ပါတယ်။ဒါအပြင် BTS အဖွဲ့ဝင်တွေဟာ Butter နဲ့ Dynamite ဖျော်ဖြေမှုကြားအချိန်လေးအတွင်းမှာဂျင်အတွက်မွေးနေ့ surprise လုပ်ပေးခဲ့ကြပါဗျ။စင်ပေါ်မှာမွေးနေ့ cake ကိုမထင်မပဲရရှိခဲ့တဲ့ဂျင်ဟာပျော်မြွနေခဲ့ပြီးတော့ BTS အဖွဲ့သားတွေရောစင်အောက်ကပရိသတ်တွေပါဂျင်အတွက်မွေးနေ့ဆုတောင်းသခြင်းတီးဆိုပေးခဲ့ကြသလိုဂျင်အတွက်မမေ့နိုင်စရာဗတ်ဒေးခမ်းနားလေးဖြစ်သွားခဲ့ရပါဗျ။BTS အဖွဲ့ဝင်တွေဟာ Jingle Bell 2ကိုမလာခင် LA concert ကို၄ညတိုက်တိုင်းဖျော်ဖြေထားရပေမဲ့သူတို့ရဲ့ performance တွေကလုံးဝကို strong ဖြစ်နေစေပါ Weibo ရဲ့ထုတ်ပြန်ချက်အရ BTS ဟာ concert တွေအတွက်လက်မှတ်2,000,000ကျော်ရောင်းချခဲ့ရပြီးအထူးအောင်မြင်တဲ့ concert ဖြစ်ခဲ့တယ်လို့သိရပါဗျ Jingle Bell 2နဲ့ပွဲအပီ interview မှာလည်း BTS ဟာပရိသတ်တွေအများကြီးသူတို့ရဲ့ concert ကိုလာရောက်အားပေးခဲ့ကြလို့မယုံနိုင်အောင်ဖြစ်ခဲ့ရပြီးအထူးကျေးဇူးတင်ကြောင်းလည်းပြောကြားခဲ့ပါဗျဒါအပြင် BTS ဟာသူတို့အနေနဲ့ Evan အသစ်ကိုပြင်ဆင်နေပြီဖြစ်ကြောင်း interview season မှာပြောကြားသွားခဲ့ပြီးတော့ပရိသတ်ကြီးကို surprise တိုက်ခဲ့ပါဗျ။ interview ရဲ့သတင်းထောက်ဟာ BTS တွေကိုမင်းတို့ရဲ့ Evan အသစ်ကိုပြင်ဆင်နေပြီဆိုရင်ကင်မရာကိုကြည့်ပြီးတော့မျက်စိနှစ်ခါမိတ်ပြပါဆိုတဲ့မေးခွန်းကို BTS တွေကမျက်စိတွေချက်ချင်းမိတ်ပြပြီးတော့အဖြေပေးသွားခဲ့တာပါ။ဒါအပြင်သတင်းတောက်က BTS အနေနဲ့2022မှာဝေါ်တိုးလုပ်မယ်ဆိုရင်ထပ်ပြီးမျက်စိမိတ်ပြပါအောင်လို့ဆက်မိခဲ့ရမှာမန်ဘာရီအလုံးဟာမျက်စိထပ်မိတ်ပြပြီးတော့ V ကတော့ဒရက်ဆက်မျက်စိမိတ်ပြနေတာကြောင့်အလုံးရင်မောခဲ့ကြရပါတယ်။ကဲပရိသတ်ကြီးရဲ့ BTS ရဲ့အဲဘန်အသစ်ကိုနားထောင်ဖို့အသင့်ပါပဲလား။